let alone มารอคีอ่ะจอญาลีย้ายถ่ายแล้วแล้วอะคุณเอาไป first wave จองอ่ะบ่เนาะคีรู้ยิ่งๆไม่ถ่ายနေแก่ได้อโจเจซูบ่อดิก็รอคีสีตนาเนี่ยโหပရိသတ်တွေပျော်ရွှင်ပါစေအိမ်မှာပြင်းမနေကြဘဲနဲ့ပေါ့နော်အဲတက်ကြွလန်းဆန်းနေပါစေစိတ်တက်မကြပါစေဆိုတော့စေတနာနဲ့ first wave တော့အကေတို့ဒီတငယ်ချင်းတွေ group ကနေပေါ့နော်အဲလိုဟာတာလေးတွေရိုက်တယ်အကလေးတွေအဲလိုပြောပြီးတင်ဆက်မှုတွေလုပ်ပြီးခဲ့အဲ့ဒီအကျိုးရလကအခု second wave မှာကြတော့ပြီးခဲ့နေလောက်မှာကြောညာတွေအဲကြောညာလေးတွေလိုက်လာတယ် TikTok လေးတွေနောက် video short video လေးနဲ့ကြောညာပေးရတာမျိုးလေးအဲ့ဒါမျိုးလေးအခုတော်တော် that lot of online marketစားနေတဲ့ဟာလေးတော်တော်များများအဲလှုပ်ဖြစ်တဲ့နောက်ကြောညာတွေရိုက်ဖြစ်တဲ့ TVC တွေပေါ့နော်နောက်တစ်ခုကဇလန်တွေတွေရိုက်ဖို့ရှိပါရဲ့ရှင့်ဟုတ်ကဲ့ပါအေးအဲ့တော့ဘုံနွေးလေးပေါ့နော်ကိုမြင့်မြတ်နဲ့တွေ့တာပါစေတော်နေဆိုတာလေးနဲ့တွေ့ရဲဆိုတော့အရင်ဆုံးကိုမြင့်မြတ်နဲ့တွေ့တော့ကဟွာပေါ့ဒေးတို့ဘယ်လိုမျိုးလဲသူရဲ့ဆက်ဆံမှုတွေသူရဲ့ communication တွေကိုနဲ့ရင်းနှီးမှုတွေကြဘယ်လိုမျိုးလေးပြောလို့ရလဲခင်ဟုတ်ကိုမြင့်မြတ်နဲ့ကြတော့ခေကအရှိမဇကာတကာစုံတာမူပြီးတော့နှစ်ကားပေါ့နော်ဟိုရင်တော့တကားရဲ့နောက်မကြသေးဘူးတကြံလောက်ကဟုတ်တယ်တကြံပြီးလောက်ကလားမသိဘူးတကားစုံထားသေးရပေါ့နော်အဲ့မှာစုံထားတဲ့အခါကျတော့အဆင်ပြေတယ်အကိုကလည်းညီမလေးတယောက်လိုပဲအမြဲတမ်းခေတို့တွေကအနေနဲ့ type ကနေနဲ့တူတယ်ပျော်ပျော်နေတတ်တယ်အလိုရိုက်ကွဲမှာဆိုလည်းအလိုမောင်းနှမတွေလိုပဲချစ်ချစ်ခင်ခင်နေတတ်တဲ့အခါကျတော့နောက်တစ်ခေါက်ပြန်တွေ့တော့လေအကိုနဲ့အလိုတွေ့ရတယ်အကိုညီမလေးလည်းအလိုပဲနှမ်းဆက်ကြတယ်ဆိုတော့ဒီပျော်ပျော်ပေါပါပါပဲ TikTok ရိုက်ဖြစ်တာလည်းခေကငကူတဲ့စဉ်းစားထားပါတော့အကိုကအကတွေပါတယ်လည်းကျွမ်းတယ်ဟို genius ပဲလေသူကအမျက်နှာ ID expression တွေပါတယ်ဆိုလည်းအလိုရမ်းကောင်းတဲ့လူဆိုရိုက်ပေါ်တော့ KF Facebook page မှာတင်မှုအတွက်ရိုက်ကြမယ်ဆိုတော့ကိုနဲ့ကိုကိန်းကြီးကလက်ခံပြီးရိုက်ဖြစ်တာပါ။အမတ်တရားလေးဆိုပါလေပြင်မယ်။အမတ်တရားလေးဆိုလို့ရှိရင်အဲ့နေ့ပထမနေ့ကရိုက်ဖို့ရည်ရထားတယ်။ဒါပေမဲ့အကိုတို့ကလည်းလှုပ်ရှုပ်ခေကလည်းလှုပ်ရှုပ်ခင်ရောလည်းအဲ့ဟိုတော်ညာပေါ်မှာကနေရတယ်လေဆိုတော့မရိုက်ဖြစ်ဘူးနောက်တနေ့ပင်ဖုံးရိုက်တဲ့နေပေါ့နော်ပင်ဖုံးရိုက်တဲ့နေမှာရိုက်ဖြစ်တယ်ကောင်းလာတော့ကအကိုတို့ကကြတော့လေကိုကီညီရောကိုမြင့်မြတ်ကောက professional လေးဆိုတော့လေ TikTok ရိုက်တာတော့မှဒီလိုကြီးလက်လွတ်စပယ်လှုပ်ပေးလိုက်တာမျိုးမဟုတ်ပဲနဲ့တေးသေးချာချာအညီမလေးဒီနားတော့ငါတို့လူသေးတယ်ညီမလေးကွက်လေးကဘလို့လဲကိုကတော့ဆရာကြီးလောက်တာပေါ့နော်ဒါပေမဲ့အကိုတို့ကလည်းဟိုဟာဖြစ်ပါတယ်လိုက်အနောက်ကနေလိုက်လောက်တယ်လောက်တဲ့ပြင်ညီမလေးဒါလေးကလူသေးငါတို့ပြန်ရိုက်မယ်ပြန်ရိုက်မယ်ထက်ခါထက်ခါပြန်ရိုက်ကြရရှင်ဟုတ်ဟုတ်ကဲ့ပါအဲ့တော့ကန့်ငယ်ရလေးလေးတွေ့တယ်ဆိုတော့အဲ့တော့ကာလီတိုက်တာလေးပါလေးကြမလို့လေးလိုခဲ့တယ်တော်တော်အကျံပေးရလေးပေါ့ရှိရဲ့အဲ့ဆိုအကောပြကြည့်ရပေါ့နော်အကောတို့အဆင်ပြေလားဒီကာလီဆိုတော့လွယ်တယ်ဆိုရင်ကကြမယ်နည်းနည်းလေးအဲခတ်တယ်ဆိုငါတို့အဲ့ဒါအချိန်မရတော့ဘူးခေတ်ကရိုက်ကွင်းမှာလောက်ရတာဖြစ်တဲ့ရိုက်ကွင်းပြီးသွားတဲ့အချိန်မှာလောက်ကြတာဖြစ်တဲ့တကြောင်မလို့နည်းနည်းနောက်တနေ့ကသွားစရာရိုက်ကွင်းလေးပါလေးရှိသေးတဲ့ခါကျအချိန်ရလောက်မဲ့ဟာနဲ့ခေတ်တို့ style ပေါ့နော်အဓိက vibe လေးတွေ mood လေးတွေအဲ့ဒါလေးတွေကိုက်နေရဟာလေးချပြီးတော့တက်ခဲ့ပါရှင်ဟုတ်ကဲ့ပါအဲ့တော့ခေတ္တကကိုမြင့်မြတ်လို့ပြောလိုက်တာမျိုးပေါ့နော်ဒါအခုဆိုလို့ရှိရင် top 10 1 to 10မင်းသားတွေမှာဆိုလို့ရှိရင်ဟဲ့ top 3မင်းသားတယောက်ဖြစ်တယ်ဆိုတော့သူ့ရဲ့အောင်မြင်မှုတွေဆိုလို့ရှိရင်ဘာကြောင့်လို့ခေတ္တကိုတွေ့ရင်းနဲ့ပဲဖြစ်ဖြစ်ပေါ့ဒါသူ့ဘယ်အချက်တွေကြောင့်သူဒီလောက်ထိပြည့်စုံကြီးအားကျမှုနဲ့ဒါအောင်မြင်မှုဒီလောက်ထိရတယ်လို့ခင်မြင်နေတယ်ပေါ့လူတိုင်းကတော့တယောက်တစ်မျိုးစီဆိုတော့ခေတ္တတိုက်တော်မပြောတတ်ဘူးပေါ့နော်အဲကောင်းတဲ့အချက်ကလေးတော်တော်များများတော့ခေယူတယ်ဘာကြောင့်အောင်မြင်လဲဆိုတာတဲ့အကို့မှာဘာကောင်းလဲဆိုတာလေးပဲခေယူလေးရှိရပေါ့နော်အဲအလုပ်ကိုတည်တည်ချာချာလုပ်တာမျိုးတွေအဲနောက်ပြီးတော့ငကိုတည်းကဟိုဟာသားဆိုလဲပါရမီပါလာတယ်လို့ပဲပေါ့နော်အရန်ကောင်းတာမျိုးလေးတွေဘယ်နေရာမှာဘလို့တကွက်ကိုဖမ်းလိုက်ရမလဲဆိုသိတာမျိုးလေးအဲ့အမျိုးလေးတော့ခေအတူယူပါရရှင်ဟုတ်ကဲ့အဲ့တော့ခင်ဗျတို့ငယ်ချင်းတွေစုပြီးတော့ဒါဟိုဟာတင်မောရေးစီးဖြစ်တယ်။ဟုတ်။အဲ့ဒီအကြောင်းလေးလည်းပြဆက်လာအမှတ်တရလေးပြောပြပါဦး။ဒီငယ်ချင်း၃ယောက်အကြောင်းလေးနဲ့စပြီးတော့ပြောပြပါဦး။ဟုတ်။တငယ်ချင်း၃ယောက်ကကြတော့ခေရဘယ်လိုမျိုးရှိလဲဆိုတော့အရင်တည်းကတငယ်ချင်းတွေတော်တော်များများတွဲလေးရှိတယ်ခေမှာပဲလာစုံလေးရှိတယ်ခေကကြတော့အဖွဲ့ထဲမှာစီနီယာလည်းဖြစ်တယ်နောက်တစ်ခုကခေကအိမ်မှာအငယ်ဆုံးဆိုပေမဲ့ဟိုဟာပေါ့နော်အပေါ်ရာအပေါင်းအသင်းနေကြတော့အမေလိုအမလိုစောင့်ရှောက်ခြင်းနဲ့အဲဥမာအားလုံးအိမ်မှာစုအိတ်ကြဖွဲ့လိုက်ကြပေါ့နော်၆ယောက်၇ယောက်အရင်တော့ဆိုအဲ့လိုအိမ်မှာစုအိတ်ကြရဲဆိုမိုးလင်းလာရင်နှိုးပြီးရေထတိုက်တယ်လို့ကခေပဲအားလုံးသူ့ခန်းနေလဲသွားတယ်ကိုယ်ခန်းနေလဲသွားအဲဒီနေ့ခင်မြန်မာကတော့အဲ့လိုမရှိတော့ဘူးပေါ့နော်အရင်ခေတ်ကမြန်တဲ့တချို့ဟိုဘယ်လိုပြောလဲမြန်မာရန်ဆန်သေးတဲ့လူတွေရဲ့
မျက်စိထဲမှာတော့ကိုလိုကလန့်လည်းဖြစ်ကောင်းဖြစ်မယ်မသိတော့လို့မြင်ကောင်းလည်းမြင်မယ်ဒါပေမဲ့ဟိုဟာပေါ့ဟိုလိုပြောရရင်ဟာတနေနဲ့ပြောရရင်တော့သမီးတို့ဖြူစင်တာသမီးတို့ပဲသိပါတယ်ဟုတ်ကဲ့တငယ်ချင်းတွေကကျတော့ဒီ3ယောက်နဲ့အဲ့လိုစတာမဟုတ်ဘူးတငယ်ချင်းတွေကတော့ခင်မအများကြီးပဲရှိရတယ်တငယ်ချင်းတွေအပြင်းပေါင်းတဲ့တငယ်ချင်းတွေလည်းရှိတယ်ဒီ MRD4 တွေကပေါင်းတဲ့တငယ်ချင်းတွေလည်းရှိတယ်နောက်ပြီးတော့တခြားအမှုပညာလောကတငယ်ချင်းတွေအစိုးရတွေလည်းရှိရယ်မိုင်းနာမိုင်းတို့ပါလို့ဆိုခင်ပေါင်းနေတငယ်ချင်းတွေပဲအားလုံးကတော့ခင်ကဟိုအခင်ခင်မင်မင်နဲ့ပဲသွားတယ်နောက် type 2ရာ vibe 2ရာမျိုးနဲ့ကျတော့ဟိုအလောက်ကစတွဲလို့ဖြစ်တယ်ပေါ့အဲ့ဒါပါပဲဟုတ်ကဲ့ပါK page လေးဆိုလို့ရှိရင်လည်းเนาะ TikTok လေးတွေနဲ့ Facebook စိတ်ဝင်စားမှုတာ K page ဆိုလည်းဖွင့်တာအများကြီးမကြလေးเนาะမကြလေးပဲနဲ့ view တွေဆိုလည်းတော်တော်လေးများတယ်နောက်ဆုံးဆိုတာ TikTok လေးဆိုလည်း million တွေတောင်ရှိသွားပြီ view reach တွေอ่ะဘယ်လိုလေးခံစားရလဲဘယ်လိုလေးပြောစီလဲအော်ဝမ်းတာပါတယ်ခေရလေးအစတော့အဲ့ page ကမတုံးအကောင့်ကိုသုံးတယ်အကောင့်ထဲမှာကျတော့ဘယ်လိုမျိုးရှိလဲဆိုတော့ခင်းနဲ့လုံးဝ friendly အရင်ရင်းနှီးခင်မရင်းနှီးတဲ့လူရှိတယ် media သမားတွေရှိတယ်စီးပွားရေးလုပ်ငန်းရှင်တွေရှိတယ် production နဲ့ပတ်သက်တဲ့လူတွေရှိတယ်အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးထားတဲ့အခါကျတော့ခင်းကအကောင့်ကိုဦးစားပေးပြီးသုံးဖြစ်တယ်ဒါပေမဲ့ page ကကျတော့ reach ဟိုလိုပြောမလဲရောက်သွားတာလူတွေစီရောက်သွားတာပို့ပြီးတော့ထိအောင်တော့မြန်တယ်လို့ခင်းရဲ့တကယ်ချင်းပေါ့နော်အဲဆိုပြီးမြင်ပေါ့အသားလေးကသူကနေပြောတဲ့အခါကျတော့ page ကိုပြန်သုံးကြည့်ပါလားတဲ့မေမေအဲ့ဟာပို့ပြီးလူတွေစီရောက်တယ် like လည်းတက်တယ် viewer လည်းများတယ်ပေါ့နော်အဲ့ဒါနဲ့ဆိုတော့အဲ့နဲ့ page လေးကိုဒါအရင်တော့ admin တွေကိုင်းနေရခင်ရဲ့ we love kisatwin group ki sit group ကနေပြီးတော့ကိုင်းထားအဲ့ဒါနဲ့ခင်ကအဲ့ဒီကနေပြီးတော့ယူလိုက်ပြီးတော့မမကို admin လေးပေးပါလားဆိုပြီးတော့သူတို့ရှိရ request လုပ်ပြီးတော့တောင်းလိုက်ပြီးအခါကြတော့မှဒီ page ကိုပြန်ကိုင်းဖြစ်တာကိုင်းပြည့်ပြည့်ချင်းမှာပဲခင်ပါလို့လဲဆိုတော့အဲ့ဒီဒါဟိုတငယ်ချင်းနေနေပေါ့နော်ဒါတွေနဲ့အတူတူ TikTok တွေရိုက်တယ်အဲ့ဒါလေးခေ plan လုပ်တယ် plan ဆွဲကြတယ်ညဆိုသူခေါင်းအထွက်ကိုခေါင်းအထွက်ပြီးအဲ့ဒီ top အဲ့ topic တခုအုံပြီးတော့ဆွေးနွေးကြအဲဆွေးနွေးပြီးသွားလို့ရှိရင်နောက်တစ်နေ့ကျရင် rehearsal တွေလုပ်ကြ okay မကြိုက်ဘူးဆိုရင်ပြန်ဖြုတ်လိုက်ထည့်လိုက်ဖြုတ်လိုက်ထည့်တည်တည်ချာချာလေးတော့အလုံးလုံးခဲ့တဲ့ကျေးဇူးလို့တော့ခင်ဗျာထင်ပါတယ်ဟိုပါပေါ့စေတနာအကျိုးပေးရလို့ထင်ပါတယ်ရှင်ဟုတ်ကဲ့အဲ့တော့ခုနကဟိုဖွင့်ပေးစင်တယ်ကတူတကယ်ကြီးတူစုပြီးတော့ရက်လေးရက်လေးစီကြတယ်ရက်လေးစီဖြစ်တယ်အမှရက်လေးစီဖြစ်တယ်တကယ်ချင်းနေစုရလေးစီးဖြစ်တာကတော့ခေတော့ဘဲမှလည်းမသွားဖြစ်တော်တော်ကြာနေပြီလာရင်းလည်းတော်တော်ကြာပြီခေကငင်းငင်းမနေတတ်တဲ့လူမှန်းတိုင်းပြောရအာလူတွေကပြောကြတယ်အရင်ကအေးအေးလေးခုမှပါလို့ထားပါတော့နော်ရွာနေရလဲနတ်နေရလဲအဲ့လိုပြောမဟုတ်ဘူးခေအရင်ကမအေးဘူးအေးတယ်လို့လည်းတခါမှinterview တွေမှာလည်းမဖြစ်ဘူးအပြင်မှာလည်းမပြောဘူးသမီးကအေးအေးလေးပါသမီးကအရန်အေးပါတခါမပြောခဲ့မမ်မီစကယ်လေးလည်းမဟုတ်ဒယ်လီစကယ်လေးလည်းမဟုတ်ဘူးခင်ရငကုံလေးကအရင်ကတယောက်ထဲရက်တည်းတယောက်ထဲသမားပျော်တဲ့နေရာမှာပျော်တယ်အခင်ငြိမ်တဲ့နေရာမှာငြိမ်တယ်ကာလန်ဒီတန်ပေါ့နော်ခင်ငြိမ်ချင်းနေနေနေတော့ခင်ဒီပုံစံအတိုင်းပဲဖြစ်မှာအဲ့ဒါကြီးကိုကြောက်ရွံ့ကြီးလို့လုပ်ပြီးတော့အဲ့လိုမျိုးတော့ခင်မနေနိုင်ဘူးပေါ့နော်အဲ့လိုအခုတင်မောသစီးကြတဲ့ခါလဲအဲ့လိုပဲခင်ကပဲဦးဆောင်လာtrip တော့လည်းများခေရဥဆောင်လေးရှိရငင်းငင်းနေရတာမကြိုက်တဲ့လူဖြစ်လို့လေအာပျော်ပျော်ရွှင်ရွှင်တငယ်ချင်းတွေနဲ့အဲ့လိုပေါက်ကြရပြောရပြောဒါတွေကအမှတ်တရတွေပဲခေတို့အသက်ကြီးသွားတဲ့အချိန်မှာငင်းငင်းလေးနေလို့ရတယ်ငယ်တဲ့အချိန်မှာငင်းငင်းလေးနေတာကိုယ့်ရဲ့အမှတ်တရတွေဆုံးရှုံးနေလို့ခံစားရတယ်ခင်ငင်းငယ်လေးတဲ့အခါမှငင်းငင်းမနေခဲ့ဘူးအကြောင်းကဝဲဆိုလည်းခေပါတယ်အာလူကြီးကျိုးဆိုလည်းခေပါတယ် presenter ဆိုလည်းခေပါတယ်အခုလည်းတင်မောက်သစီရောလည်းခေပဲဥဆောင်တာကြရတယ်လို့သွားချင်တယ်ဟိုတငယ်ချင်းတွေကရှာပြရပါတော့ဘယ်သွားလို့ရလဲအနည်းတဝိုင်းမှာတငယ်ချင်းတွေပဲစုပြီးသွားလို့ရနေဘယ်သွားလို့ရလဲဆိုတော့အဲ့ဒီ demo လေးတွေ့တဲ့အခါမှာအလုံးစုပြီးတော့12ယောက်လာမသိခေတို့သွားကြတယ်တငယ်ချင်း group ပေါ့နော်အကုန်လုံးဟိုအိမ်ထဲမှာပဲနေတဲ့လူတွေပဲလာစုလဲဒီအိမ်မှာစုတဲ့လူတွေပဲမို့လို့ရောကလည်းကင်းတယ်ပျော်လည်းပျော်ရတယ်ပေါ့ဟုတ်ကဲ့ပါအဲ့ဘလိုမျိုးလေးခီးစဉ်လေးကြဘလိုမျိုးလေးပျော်ရွှင်လေးဖြစ်တိုင်းနေကြတယ်ခီးစဉ်ကအစကကြတော့ခေတို့ဟိုပါပေါ့နော်အပြင်တငယ်ချင်းတွေလည်းပါတော့ရိုက်ကူးရတော့နည်းနည်းလေးတော့ဟိုဖျက်တောက်ပြီးတော့ရိုက်ရပါတော့တခြားအပြင်တငယ်ချင်းတွေပါတချို့ကလည်းကင်မရာမကြိုက်တဲ့လူပါတယ်သိရမလားဒီလိုဟို low profile ပဲနေချင်တဲ့လူတွေပါတယ်တငယ်ချင်းတွေမှာအဲ့လိုမျိုးဆိုတော့ခင်တို့ဟိုဒီ group လေးသွားတဲ့ပုံစံမျိုးပဲအဲရိုက်ခဲ့ရတယ်ပေါ့နော်မနေ့အခင်တို့10နာရီလောက်လာမသိသွားကြရဲပြီးတော့တနေ့ကအဲ့လိုတင်မောပေါ်မှာတချင်းနေဖွင့်ပြီးတော့နေကြရဲကကြရဲအဲနောက်ပြီးတော့ညကြတော့သူတို့ဝိုင်းနေပိုင်း free ပေးရလေအဲ buffet တွေ buffet တော့မဟုတ်ဘာဘီကျူးက buffet မဟုတ်
မနှက်ခင်းရမယ်ဘူဖေအဲ့လိုမျိုးအဲ့ဒါလေးစားတယ်ညကြလည်းတောက်ကြပြောကြပေါ့ဆန်ချက်ဓာတ်ပုံလေးရိုက်ကြတယ် TikTok လေးရိုက်ကြတယ်ဒီလိုပါပဲဟုတ်ပြောပြောရှင်းရှင်းပါဟုတ်ကဲ့ပါ relax ကိုဘယ်လိုပြန်ရခဲ့ပြောရရလဲဒီခု relax ကအဲ့ချိန်တော့အလုပ်တွေဝင်နေတာတောက်ရှောက်ဖုန်းတွေပြမ relax နိုင်တကယ်တော့တခါလေးကြရဲ့နုပညာသမားတွေကနည်းနည်းသူများထပ်ပို့ပြီးတော့ပေါ့နော်ဒီအချိန်လေးတွေပြီးရတာတို့ရှိတာပေါ့နော်အဲသူများအမြင်မှာတော့ဟုတ်တယ်အောင်မြင်တယ်ပတ်စံနေရတယ်ကြော်ကြားမှုတွေနောက်ကိုလိုက်တယ်တခါလေးကျတော့လည်းအဲနည်းနည်းပေါ့ပါဆုံးရှုံးတာလေးတော့ရှိရပါဟုတ်ဟုတ်ကဲ့ပါโอเคအဲ့တော့ခေလိုပဲစိတ်ဝင်စားတဲ့ဒီအတွက်ဆိုရင်ချင်းတော့ဘယ်လိုမျိုးတွေလုပ်လဲအခေမဲ့ဥဆောင်နေဆိုတော့တကယ်ကြီးအကုန်လုံးစုပြီးတော့ညာအဲ့လိုပြောပြရတယ်လေဟုတ်တယ်ခေပဲအကုန်လုပ်တာအစားဆုံးပေါ့နော်အဲဘာလို့ဆိုအကုန်လုံးလုပ်တာသူတို့ကဟိုဟာကလေးတွေကတော့ရှာပေးတာတော့အလိုပေါ့နော်ဒါဘယ်မှာ booking တင်ပေးတာတော့လုပ်ပြီးကျန်တော့ခေကုန်တာဝင်ပြီလားဟုတ်ကဲ့ပါခေခေဟိုလေအဲဘောကိုကိုကစိတ်ကြတော့ဘယ်တော့ဘယ်လိုပြူချီပါလဲပြောလို့ရလား18သိန်းလောက်လည်းကြာရှာဒါမဲ့ပြောရတာပေါ့နော်ပြောရတာအမြဲပေါ့နော်ခေတို့ပတ်စံဆိုတာလူမသိငွေမရှာပြန်ရှာလို့ရတယ်ဒီဟိုဘယ်လိုပြောမလဲစီဝါရီကိုជីជីမမထိခိုက်လောက်တဲ့ငွေပမာဏမဟုတ်တဲ့အတွက်ကြောင့်မလို့ခေကတော့ပျော်လိုက်ရတာအမြင်အားလုံးတော့ memories လေးဖြစ်သွားတယ်ပေါ့အမှတ်တရလေးချိန်တက်ကြီးလာတဲ့ချိန်ဘာလို့အဲရုံကဘာလုပ်ခဲ့တာလဲဆိုတော့တဟာဟာနဲ့ပြင်ကြည့်ခဏခဏရေးစရာတွေးစရာပျော်စရာဖြစ်ရမယ့်အရာလေးတွေခေဖန်ပြီးပါဟုတ်ကဲ့ပါโอเคအဲ့တော့အရင်ကနေရတော့အစုပြေနဲ့ခါပါနေလို့ရှိရင်တချို့ဆိုစရောင်းရှိရပုံသက်တွေနဲ့ခေဆက်တွေဘာမှမလာဆိုပြီးတော့နေရလေးလေးရှိရနော်အတကယ်တော့ရောက်ထဲမှာတော့ TikTok လေးလဲဆောက်ရလေးဆိုလည်းအများနဲ့3ရောက်အတွဲလေးဆိုပုံပို့ပြီးတော့ပရိသတ်တွေပို့စိတ်ဝင်စားလေးလေးတွေ့ရဆိုလည်းအဲ့ဒီလေးတစ်ချက်ပြောလို့ပါ TikTok ကကြတော့အပိုင်းနေခွဲထားရဲ့ခေတော့တချင်းရှာကြရဲခေးဆိုရင်တခါလေကိုရိုက်ချင်တဲ့ဟာလေးတွေဆိုရင်စိတ်ထားရဲဖြစ်ချင်တော့ပုံစံတွေအရင်က Uranian က Dancer ဆိုတော့ talent ကတော်တော်ရှိတယ်သူကလည်းကိုသူမတတ်တာတိတ်မရှိဘူးဒါပေမဲ့သူကသူခက်အေးအေးနေတယ်လို့ဒါပုံစံတွေကိုတိတ်မသိကြဘူးဘာညာဖြစ်တာသူက talent အရင်ရှိတယ်ခေးတို့ထဲမှာ talent နဲ့အဖြစ်ဆုံးကသူပဲ talent အရှိဆုံးပဲပေါ့နော်ဆိုခေးက main ကလေးလည်းဖြစ်တယ်လောက်လာတဲ့တက်တယ်ခေးကဟိုပါပေါ့တရုတ်ဆောင်ပိုင်းမှာပို့အာတန်နေပေါ့နော်တယောက်တစ်မျိုးစီပေါ့ဆိုပြီးမြင်ကြတော့ဟာတပိုင်းမှာသူအာတန်နေဘယ်လိုရုပ်ရည်ပိုင်း fashion ပိုင်းမှာသူအာတန်နေတယောက်တစ်မျိုးစီပေါ့နော်အဲ့ခါကျတော့စုလိုက်တယ်အဲသူကအကတင်ပေးတယ်ခေတို့အဲခေကကျတော့တချင်းရွေးတာတို့အနုပညာပိုင်းဆိုင်ရာအဲ့ဒီနာမှာဗန်လေးထပ်ထည့်လိုက်အကောင်းလေဘယ်တချင်းနဲ့ဗန်လေးကိုဆက်လိုက်အကောင်းလေဥပမာကိုပိုင်းနဲ့အပိုင်းပေါ့ခေးဆိုရှမ်းမဆိုရှမ်းကလေးရတယ်အဲ့တော့ရှမ်းကဆိုရင်သူတို့ပြန်တင်ပြီးသူကဒီအကဆိုရင်သူပြန်တင်ပြီးသူ့မှာသူတန်တဲ့အပိုင်းဆိုသူပြန်တင်ပြီးတယ်ပြီးတော့ခေးတို့ organize လုပ်လိုက်တယ်စုစည်းပြီးတော့ဟာသူပြင်းပြ fashion နေစဉ်းစားမြေမေးဒါလေးနဲ့လိုက်မယ်ဒါလေးအဲ့အဲ့လိုမျိုးလေးပေါ့နော်၃ယောက်ကအဓိက team work ပဲ individual တယောက်ချင်းစီမဟုတ်ပဲနဲ့ခေးတို့မှာအဖွဲ့အစည်းစိတ်ဓာတ်နဲ့အလုပ်လုပ်ခဲ့ကြလို့ဒီနေ့ဒီချိန်ဒီလိုလေးဖြစ်လာတယ်ထင်ပါတယ်ရှင်ကဲပါโอเคအခုနောက်ခေပြောရလေးနှစ်ခါလောက်ရှိပြီကြာမေမေနဲ့တော်တယ်ချင်းကြီးအလိုပဲခေါ်ရတာဘယ်လိုပြောဟုတ်တယ်တဖွဲ့လုံးအဲ့လိုပဲခေါ်တာသူများတွေကတော့ပြောကြမှာပေါ့နော်အကဲပိုတယ်တော့ဒါပိုလုံးတယ်တော့မဟုတ်ဘူးအဲ့ဒါလေခေတို့ဟိုဟာတော်တော်ကြာနေပြီခေါ်တာလေ3လနှစ်လောက်ရှိပြီဆိုတော့ဗဇက်ကအကျင့်ပါသွားပြီအစသူတို့ဘာလဲမသိဘူးဂိုင်းချုပ်လားခေါင်းဆောင်လားမသိဘူးအဲ့လိုခေါ်တာအဲ့လိုခေါ်ရင်းနဲ့မှနောက်ပိုင်းကျတော့အမေတယောက်လိုပဲဆိုဟဲ့ငါအမေပါဟဲ့အဲ့လိုပြောရင်းနဲ့မေအစကဘယ်လိုလဲမသိမခေးလားမသိအဲ့လိုခေါ်ကြနောက်တော့မေဖြစ်သွားမေဖြစ်တာ3နှစ်လောက်ရိုးဆွဲသွားတော့တစ်ဖွဲ့လုံးဝင်ဒီမှာရှိရဆိုပြင်းပြင်းဖုံးဆက်တင်တော့စစတော့နင်းလဲနန်းစနာလာတော့ကြောထက်စော့အကောင့်ခေါ်တာခေးကဒီ forever group ဒီအငယ်တက်လက်လာဘာကြောင့်မှမဟုတ်ဘူးခေးကလည်းအဲ့ဒါကြီးကိုစီးပိုးပြီးတော့ခံစားနေရလဲမဟုတ်ဘူးခေးတို့စိတ်ထဲမှာဘာမှမရှိတော့မေမေဆိုအော်အေးငါသားသမီးငါသမီးလေးကငါသားလေးကအဲ့လိုပဲပြောနေတာအကျင့်ပါသွားအရှင်ဟုတ်ကဲ့ပါသူကနော်ခေတ္တနာလေးနဲ့တွေ့လို့ပေါ့နော်ဆရာကောင်နေကြီးလားလေရှမ်းမမကပြရန်ကုန်မှာနေရပါတယ်ဆိုတော့ကိုစံတီလေးနဲ့အဲ့အကြောင်းလေးနဲ့ဆက်ကြောက်ပေးပါဦးအဲ့ဒါကြောင့်လေခေကကမန္တလေးသူမန္တလေးမှာမွေးရယ်မန္တလေးမှာ၄တန်းလောက်ထိနေရယ်မန္တလေးကနေပြီးတော့ရန်ကုန်မှာခဏနေရတယ်နောက်မေမေကကချင်ပြည်နယ်ကရှမ်းမဖေဖေကဗမာအဲ့တော့ရှမ်းဗမာကဗျာအမျိုးကလည်းဆက်ရသေးကိုအဲ့ဒါပြီးတော့
အဲ့ဒါပြီးတော့ရန်ကုန်မှာနေတယ်နောက်တခါတလေလဲမမေနဲ့အတူတူအဲကချင်ပြည်နယ်မှာအရင်တော့မမရွှေတင်းနေဈေးတွေပါရောင်းလို့ပါဆိုခေအကုန်ကူလုတ်ပေးရပါเนาะဟုတ်အဲ့ဒါလေးပါပဲဟုတ်ဟုတ်ကဲ့ပါအဲ့ခေအကချင်မှာနေတာမန္တလေးမှာနေတာရန်ကုန်မှာနေတာ၃နေရာလုံးနှက်အောင်နေခဲ့တာပေါ့နေခဲ့ခေအကုန်နေခဲ့ခေအကြောင်ရှမ်းစကားလည်းပြောတတ်တယ်မန္တလေးလေးထိုင်လည်းသိတယ်အာရန်ကုန်မှာလည်းနှုပညာရှင်လာဖြစ်တယ်ဟုတ်ใช่แล้วก็เลยติดพอแล้วคือเราจะเซ็นอะไรเนี่ยไปแต่ที่คือว่าฮักซื้อ1 2 3 4 5 6 7 8 9 10ครับติเนี่ยตอนนี้ก็จะคุยกับกูจะเสร็จบาเดี๋ยวอะไรเนี่ยเนี่ยกันนั้นเนี่ยยีปะเนี่ยจะเข้ายาวอ่ะโอ๊ยแซนทําไมซาบิบิล่ะแต่แชร์เนี่ยตัวမျိုးเนี่ยตัวမျိုးเราไม่ดูจ้าบ่โอเคครับအဲ့တော့ကပြောစရာလေးတွေအဲ့ data အလိုက်ပေါ့နော်ခေးဆိုတာ300လောက်လေးရဲ့ဆိုရန်ကုန်ကြားရတယ်ရန်ကုန်ရတာပေါ့နော်မန္တလေးကြားရတယ်မန္တလေးရတာရှမ်းပြည်မှာကြတော့ဘယ်လိုမျိုးလေးကို data တွေလာဘယ်လိုမျိုးလေးကိုတို့ရပ်တာရေးရှိနေ data တခုရေးနေတာဟောခေးကမန္တလေးသူဆိုမန္တလေးမှာနေရတာပြောတယ်ကြိုက်တယ်အဲမန္တလေးကဟိုပါပေါ့နော်အစားအစာတွေချစ်တယ်လူတွေလည်းချစ်တယ်နောက်သူတို့ရဲ့ဖော်ယူတာတကယ်ရနေလက်လိုက်လေလေကုညီရယ် touch ဟောခံစားရရပေါ့နော်တကယ်ခံစားရတယ်သူတို့နဲ့ကြာအများနဲ့ပလဲနေတယ်မန္တလေးကလူတွေနဲ့ဆိုခင်းနဲ့အများတုံးညာအကုန်လုံးဖွဲ့လိုက်တယ်ခင်းအမလည်းမိန်းကလေးတကယ်ရောယောက်ျားလေးတကယ်ရောအချောက်တကယ်ရောအကုန်ရှိရယ်ခင်းမှာအလုံးရှိရယ်အဲ့မှာလေအဲ့မန္တလေးရောလေရန်ကုန်မှာလည်းဒီတိုင်းမှာပဲခေးပုံစံဒီတိုင်းပဲဆိုတော့အဲနေမှာကျတော့မမေနဲ့နေရတာအပြီးတော့ယွာလည်းယွာဖြစ်တာဟုတ်ယွာဗမော်ဆိုတာဗမော်ရဲ့ဟိုဘက်ကမြို့သစ်ဆိုရယွာလေးမှာဆိုတော့အဲ့မှာကျတော့ရာသီဥတုတွေကြိုက်တယ်အာနောက်ပြီးတော့အဲ့လိုအစားအစာလေးတွေနောက်အဓိကတော့ရာသီဥတုကိုကြိုက်တယ်ပေါ့နောက်အမေရှိအောင်ကြိုက်တယ်ပေါ့ဟုတ်ပြီးတော့လွတ်လွတ်လပ်လပ်အဲလေကောင်းလေတန်းရှူသွားတာကြည်ကြည်ဝန်းနေရအောင်ကြိုက်တယ်ဟုတ်ကဲ့ပါအဲ့တော့ခေအဲ့တော့ဟိုမှာကြတော့အဲ့လို data တွေလိုက်တော့တငယ်ချင်းတွေရတယ်အများကြီးရှိရဆိုလေတတိယနဲ့တတိယခွဲတာမျိုးဆိုတော့ခဏခဏပြောင်းဖြစ်တာလားဘယ်လိုပြောလို့ရလဲဟုတ်တယ်၄တန်းမှတစ်ခါပြောင်းတယ်အဲ၅တန်း၆တန်းမှတစ်ခါပြောင်းတယ်၉တန်းမှတစ်ခါပြောင်းတယ်၁၀တန်းပြီးတော့ရန်ကုန်မှာပါပဲတကယ်ချင်းနဲ့ခွဲရတဲ့ခဏခဏဆိုခဏခဏဖြစ်မှာပေါ့မဖြစ်ဘူးဘာဖြစ်လို့လဲဆိုတော့ခေကငငယ်လေးတွေကဘာဖြစ်လဲဆိုတော့အဲနောက်မှပေါက်တဲ့ရွှေကြာဖြစ်ဖြစ်နေ啊ဘယ်နေရာမှမဆိုခေးမလိုချင်ဆုံးကသူများတွေဆိုငယ်ဘဝကိုပြန်သွားတယ်ခေးမလိုချင်ဆုံးငယ်ဘဝခေးလုံးဝမကြိုက်ဘူးငယ်ဘဝ life ကိုဘာလို့လဲဆိုတော့တနေရာမိတနေရာပြောင်းတဲ့အချိန်မှာအဲ့ဒီအကြောင်းမှာတင်းကွဲဖြစ်နေတဲ့ခံစားချက်ကိုခေးမကြိုက်ရဒီနေရာရောက်သွားရင်ဒီဖွဲ့ရလက်မခံတော့အကြောင်းလိုတည်ဖြစ်နေအောင်ဟုတ်တူတူကိုကိုကကိုဖွဲ့လေးကစီးလုံးပြီးသားအဲ့တယ်မလားအာကမစရီမိပြီးသားအဲ့ထဲကိုဘယ်သူမှအထည့်မခံချင်တာတော့ဒါခေးကပြီးတော့၄နှစ်နေလိုက်၂နှစ်နေလိုက်၃နှစ်နေလိုက်ဆိုတော့အဲ့လိုဟိုအဖွဲစည်းနဲ့ကိမနေဘူးခဲ့ဘူးပေါ့နော်အသက်ကြီးလာတော့မှအဲ့ကြောင့်ကိရဒီပေါင်းသင်းတွေကိုချစ်တယ်ဒီချိန်မှာအဆိုရှယ်ကောင်းအောင်နေတယ်တသက်ကြီးကောင်းပြရတော့မဟုတ်ပေမဲ့အကိုရင်ထဲမှာတကယ်ကောင်းချင်တယ်ပေါ့နော်သူများပုံမှာဖြစ်တယ်ကိုငငယ်တော့လောက်ခံစားချက်မျိုးဘယ်သူမှမဖြစ်စေချင်ဘူးအဲ့ကိုတော့ကလည်းအဲ့လိုမျိုးခံစားခဲ့ရပေါ့နော်ဘယ်နေရာကိုရောက်ရောက်ဒါအိမ်နေပဲဖြစ်ဖြစ်ဥမာအမျိုးတွေအိမ်မှာပဲတော်တော်တင်းကွဲပဲအဲကျောင်းသွားလဲတင်းကွဲပဲအဲ့လိုဖြစ်တာပေါ့နော်ငယ်တော့ကတော့ဘယ်လိုပြောမလဲအကျောင်းသူအစ်စ်လေးဖြစ်တယ်ဆိုတော့အဲနည်းနည်းအပြူပုံဝင်စားဆိုတော့အကျောင်းသားလေးတွေစိတ်ဝင်စားတယ်အဲ့ဒါကိုလေမကြိုက်ကြဘူးအဲ့လိုအကျောင်းသူအစ်စ်ဆိုအထူးဆန်းဆိုအကျောင်းသားတွေထုံးတယ်ညပြန်မအောင်ဒီမှာဒီလေးလေးပါညာချက်အဲ့ဒါလည်းမကြိုက်တာလည်းပါတယ်နောက်တစ်ခုကို group တွေဝင်လာမှကြောက်တာလည်းပါတာပေါ့နော်အဲ့လိုမျိုးနေဆိုငယ်ဘဝကတော့အဲ့လောက်ကြီးငယ်ငယ်များရှိခဲ့ဟုတ်အဲ့တော့အဲ့တော့ကိုယ်တိုင်လည်းဒီလိုမျိုးလေးခံစားရဆိုတော့အဲ့လိုမျိုးလေးလည်းရှိရကလေးလည်းရှိကောင်းရှိအောင်ဆိုလို့ဘလိုမျိုးအဲ့ချိန်မှာကိုယ့်အတွက်ခံစားချက်ကအဓိကဆိုဘလိုမျိုးဖြစ်လဲအကြီးကျန်လားတိုင်နေမလို့မရလားဒါဘလိုဖြစ်လဲဆိုတော့ငယ်ဘဝကိုမြင်မြန်ကုန်ခြင်းလေခေးအမြင်နဲ့ခေးကိုပြောကြတဲ့လူတွေကအသက်ထက်ပိုကြီးလို့ပဲစကားပြောရင်ရင်းချက်တယ်မဟုတ်ခေးအသက်ကြီးခြင်းလေအဲ့ဒီ life တွေခေးအကုန်ကြော်ဖြတ်ခြင်းလားကြော်လဲကြော်ဖြတ်ခဲ့ပြီလားတော်တော်လဲကြီးလာပါပြီအဲ့ခံစားချက်တွေခေးလဲမကြိုက်ဘူးပေါ့နော်အမှန်တိုင်းပြောရရင်တော့အားငယ်တယ်ဝမ်းနေတယ်ဒါကမှ drama ချိုးတာတော့မဟုတ်ဘူးပေါ့နော်တကယ်လည်းမကြိုက်ခဲ့ဘူးပြီးတော့တယောက်တည်းဖြစ်နေတဲ့ feeling ကအမြဲတမ်းကြောက်သွားခြင်းစာရလောက်တဲ့ကိစ္စလည်းရရပေါ့နော်ဒီနေမှာဆိုရင်စင်တင်းနဲ့အမြဲတမ်းရရရန်ကုန်လူညာမျိုးဆိုတော့4-5 3-5ကတော့အမြဲတမ်းရရအဲ့လိုမျိုးကပေါ့နော်အဲ့လိုဆိုစာလည်းရရအစင်လည်းပြည်တယ်ဒါပေမဲ့အဲကြောင်းသွားရတဲ့ feeling အရင်မုံတယ်တကယ်ချင်းမရှိဘူးလေရှိလေတယောက်လောက်အဲ့
ကံကောင်းတာတကွာတော့အမြင်နဲ့တယောက်ကောင်းတယောက်တော့ရှိတယ်။အဲ့ခါကျရင်လည်းဟိုဘက် group ကနေတိုက်ခိုက်ပြီးတော့နေပါလို့သူ့ကိုပေါင်းတာငငယ်တော့မျက်ရည်ကံပဲရှိတယ်ဖြတ်လိုက်တာ။အနေပါလို့မျက်ရည်ကံမရှိတဲ့သူ့ကိုပေါင်းတာလေ။ဟာနင်းတခုခုဖြစ်မယ်အဲ့လိုလေ။အဲ့လိုမျိုးစိတ်တန်ရတွေကတော့အများကြီးရှိကြတာပေါ့နော်။အဲ့တော့အဲဘယ်လို feeling လဲဆိုတော့ကြောင်းပါလေဖြစ်နိုင်တော့ပေါ့နော်။အဲအဲ့လိုတော့မဖြစ်စေချင်ဘူးပေါ့ဒီဘက်ကလူတွေဒါမျိုးကလည်းနောက်ပိုင်းတော့မရှိတော့ပါဘူးငငယ်တော့ကတော့ကလေးတွေကနည်းနည်းလေးမတွေးနိုင်ဘူးခုခေတ်ကပိုပြီးအမြင်ချေလာဆိုတော့မရှိတော့ပါဘူးကဲအရင်ကဒီနားမှာရှိရဒီနားမှာရှိနေကဲမဲ့လို့ပြောကြတာပဲဟုတ်တယ်မဟုတ်တယ်တော့မသိခေဖြက်လိုက်တယ်တော်တော်ကြာပြီခေဖြက်လိုက်အာရှင်းနေခုနနှစ်ရှင်းနေလောက်တော့ရှိခုနနှစ်လောက်တော့ရှိဖြက်လိုက်ဟုတ်ကဲခေပြောလို့တော့ကတကယ်ကြီးမရှိရဲနဲ့ဒါအခုဆိုတော့ကုသနေခြင်းနဲ့ကိုစည်းလုံးလုံးစစ်ခင်ချင်ရှင်နဲ့အဲ့ကာလကြတော့ခေဘယ်နှစ်လောက်ဖြတ်တန်းပြန်ပြောလို့ရလဲကိုတို့ဒီ၄၅6 8 9 10 6နဲ့9နဲ့6နဲ့တော့ဟုတ်ကဲ့ပါအဘာပြောတော့ခလေးဆိုတာလည်းငယ်တုန်းကတော့အောင်းတင်းအောင်လုပ်ချင်တာလေဒီအထီးချက်နဲ့ဆိုတော့နောက်ထပ်ပေါ့အဲ့လိုဟိုဘောကိုအတွက်ခုနခေပြောလို့ဆိုတာမြေကမြေကြီးလုံးမပောင်းဆိုတာမျိုးလေးကြတာနည်းနည်းရတာပေါ့အဲ့လိုမျိုးဖြစ်တဲ့တခုပေါ့နော်လုံးဝကိုကိုမြင်တာနဲ့အဲ့လိုမျိုးတခုခုပေါ့ကိုတော့လုံးဝမမရဖြစ်ဆုံးအခြေအနေလေးတခုတော့ပဲရှိနေတယ်။အာမမရရဖြစ်ဆုံးကတော့အဲ့လိုပေါ့နော်။ဒါပေမဲ့ခေအသက်ကြီးဟိုနည်းနည်းအသက်ကြီးရောမှပြန်တချို့ဟာတွေကတည်ရပေါ့နော်။ဒါပေမဲ့လည်းခေတေးမှတ်တော့မထားတော့မှအများနဲ့ခေစိတ်ထဲမှာကသူတို့လိုကိုပြန်လုပ်ရင်ကိုကသူတို့လိုပဲဖြစ်သွားမယ်ဆိုရင်စိတ်မျိုးဖြစ်တော့အခုနောက်ပိုင်းဘယ်အောင်မှအတိမမထားတော့လေ။မမရပြပြလဲမပြောပြချင်တော့ပါဟုတ်ဟုတ်ဘာတော့အဲ့လိုမဟုတ်ဘူးလေဘယ်လိုမျိုးအနေထားလေးတခုလောက်ဖြစ်တယ်အဲဘယ်လိုအနေထားလေးလဲဆိုတော့ခင်အဲ့လိုတခါနေကြရင်အဲဘယ်လိုပြောမလဲအတန်းနေပါလေကူးတယ်ဟိုဘက်ခံနေပါဇီးစီနေပါနေပေါက်ခံရကိုရီးယားကားတဲ့အရဘာမှမလုပ်ခင်ဘာမှမလုပ်တော့ပြီးတော့ဟိုကျိုးခုန်တဲ့အခါလဲမပါရအောင်ပေါ့နော်အားကြောင့်ခင်းငယ်ပေါ်မှာသူများတွေကပြောတယ်ဟဲ့ငါတို့တော့ကြိုးခုံမယ်မခုံဘူးခင်အရင်ဟိုလိုမခုံဘူးကိုကကိုအိမ်မှာဆော့တာပဲရှိဒီမိန်ကလေးတငယ်ချင်းနဲ့ကြိုးခုံတာတော့ဒုစီတူတာအဲ့အမျိုးတွေတိတ်မရှိခဲ့ဘူးပေါ့နော်အဲ့အဲ့လိုမျိုးတွေပါအမတရားဟုတ်ကဲ့ပါဒါမှလည်းအခုတော့နော်ဒါဒီအမတရားမျိုးပြီးတော့ကောင်းအမတရားတွေပါဆိုတော့နော်အဲ့တော့ကေတလဆိုင်ကေပန့်ကူလေးတော်လို့ပါလေတွေ့တငယ်ချင်းလေးအောင်ဆိုတာပေါ့နော်အဲ့အားလေးဆက်လို့ပါအောင်အပတ်ကူလူဒီဟိုမှာအပြစ်မှလူရဲ့အပြစ်မှအိမ်ထဲမှာလည်းလူဖြစ်တယ်နည်းနည်းအားလူဖြစ်တယ်ဆိုအဲ့ကြောင့်လေးပြောပြပါဟုတ်အော်ကေတော့အခုနောက်ပိုင်းအလုပ်တွေရန်လုပ်ရတယ်လीအဲကေဆိုလာပိုင်းတွင်အဲ့လိုပေါ့နော်လာပိုင်းတွင်ရာချီအောင်ရှာနိုင်တာမျိုးအဲ့လိုမျိုးလေးတွေဖြစ်လာတဲ့အခါကျတော့အာကင်းနေနေရယူရာကြီးပဲဆိုရင်ပြိတ္တတွေမကောင်းပြိတ္တဖြစ်စေဟိုပြည်သူလူတို့ဘယ်သူဖြစ်စေပေါ့เนาะခொနဲ့သားသမီးဖြစ်စေခင်ပြန်ပေးခြင်းနဲ့ပေါ့ခင်းစိတ်ထဲမှာじゃအဲ့လိုအမြဲတမ်းယူရတာမပြောပေးရတာလည်းပျော်သေးရဲ့ခင်အဲ့တော့ဟုတ်ပြီကြောင်ညာလေးတွေလိုက်လာတဲ့အခါကျတော့မတို့အလူလေးလောက်အောင်ဆိုသားသုံးယောက်နဲ့တိုင်းမင်ပြီးတဲ့အခါကျတော့ခင်တို့အလူလေးလောက်ဖို့ပေါ့နော်အဲ့တော့တို့လည်းတို့ကလည်းအတူတူခင်းနဲ့အတူတူပါဝင်ပြဆောင်ရပြီဒီအိမ်ကကလေးတွေရောဒီခေအပြင်ကတငယ်ချင်းလေးတယောက်လည်းရှိတယ်သူဆိုမန်နေဂျာလောက်ပြီးနေခင်သူရောဒီကလေးနှစ်ယောက်ကခင်ကိုအမြဲ supporting ပေးလို့ခင်ကဒီနေထားရောက်လာအဲ့တော့ပထမဆုံးအနေနဲ့ခင်ကအပြင်ကပေါ့နော်ပရိသတ်ပြည့်စီခொနည်းသားသမီးဖြစ်စီခင်တို့စုလိုက်ပြီးတော့ပတ်စံစုလိုက်ပြီးတို့လည်းလှူပါတယ်ပတ်စံစုလိုက်ပြီးတော့ခင်တို့ CD ပေါ့ကဘာေဟုတ်ပါဘူးကဲနမဟိုးဆင်းမှာခေတို့ပစ္စည်းတွေတောင်းဝယ်တယ်အဲ့ဟာတွေအကုန်လုံးကိုခေတို့စုထုတ်ပြီးရခါကြစာလေးတွေရေးတယ်ဥပမာကပေါ်ဝါကိုပေါပေါပါပါဖြတ်တန်းမှာမပေါ်မပါနဲ့ဖြတ်တန်းတာဆိုလို့ကိုဝင်တယ်ပဲရှိအောင်ဟာတလေးပေါ့ခေတို့ရဲ့ vibe လေးတွေအဓိကခေတို့ကပျော်တတ်တယ်နောက်တတ်တယ်ဟာတလုပ်တယ်အဲ့အဲ့လိုပေါပေါပါပါနေတတ်တဲ့လူတွေဖြစ်တတ်တယ်သူတို့ကလည်းရေးရယ်ပေါ့နော်တချင်းနေအင်းမာဘာညာအဲ့လိုလေးတဲ့ရေးကြရပေါ့နော်အပျော်လေးပဲခေတို့ကစစ်တောင်းပေးတာထက်အဲ့လိုရသွားတဲ့လူတွေရည်ရပါစေပေါ့နော်အချစ်ဦးနဲ့လွဲပြီးတဲ့နောက်အချစ်ဆုံးနဲ့ညားပါစေအဲ့အမျိုးလေးတွေပေါ့သူတို့ရလာတဲ့လူလည်းပျော်ရွှင်ကြပါစေရည်ရပါစေဆိုတဲ့စိတ်ကလေးနဲ့ခေတို့အဲ့အလေးတွေကတ်တယ်ကတ်ပြီးတော့တနေ့ကုန်စီစဉ်ဒဇက်မမအောင်တော့အဲ့ငယ်ကကြောညာနှစ်ခုရှိရခေတို့ရိုက်ဖို့အဲ့ဒါလည်းရအောင်သွားရိုက်တယ်အိမ်ပန်းတကူလည်းလောက်တယ်တငယ်ချင်းမွေးနေ့လေးလည်းအိမ်မှာလောက်ပေးသေးတယ်အလေးခုလောက်ဖြစ်နေတာဒါပေမဲ့ရအောင်လုပ်တယ်ခေတို့လောက်ပြီးသားတဲ့အခါကျတော့တောင်းပေးရပေါ့နော်ပျော်ရတယ်တချို့ဆိုလည်းလူကောက်တာလေးတွေ့ရတယ်တချို့ဆိုလည်းပန်းတကူလူကအထုပ်50
50ပေါ့နော်ပစ္စည်းတွေကကျက်ဥပါတယ်ကျက်ဥကတ်ကတ်တွေပါတယ်မတ်စ်တွေပူလိုက်တွေပါတယ်ခောက်ဆွဲကြောက်ပါတယ်ကော်ဖီမိတ်ပါတယ်ငါးသက်တာပူပါတယ်ကြီးတော့အဲ့ဒါတွေအကုန်လုံးထုတ်ပြီးတော့ထုတ်ကလေးနေပေါ့နော်ကားမှတ်တိုင်းလေးမှာချရဲလမ်းဘေးတနေရာလေးမှာတော့ချကြရဲပေါ့နော်ပျော်စရာလည်းကောင်းအဲ့ဒါပြီးတော့ခေးစဉ်းစားလိုက်တော့โอเคตุ๊เมียก็รอกูดูง่าโอซัพพอร์ตติ้งลงไปเดะลูกดิวอคีนอกมาคีดีโลผิดลาโบด้วยคีเดียวแต่กางไม่อยากคีมีตาสุคีคลีดิคีหมูยาเวซาลงไปเดะคลีดิคีด้วยไอเดียทุบไปเดะดีตาทมี้ดิคีเยนุปัญญาเกษาวงวานะปัตตมีซีเมนคั่นไว้ไปเดะแมเนเจอร์ญาม่าลีอะรอคีอ่ะไอ้อนิเนปั้นตะกูปิดไปไล่ตาบ่เนาะอะโลว่าไอ้มาละอะโลปั้นตะกูปิดไปเยอะดาละตะชั่วอ่ะเปียวนี่จ๋าละသိရပါဘောเนาะခင်းလဲတိတ်တော့မသိဘူးတိတ်နားမထောင်တော့မယ်ခုမှပြန်ကြားရတာကြာတချို့ကလည်းအဲ့ဒါကိုဆဲတဲ့လူနဲ့အဲဒါတလောက်ပေါ်နေလားဘာညာပြောတဲ့လူနဲ့ရှိကောင်းရှိမယ်ဒါပေမဲ့ခင်းကကိုဝမ်းနာကိုသာတိတ်ပေါ့เนาะကို့ဘောကောင်းတဲ့လူတွေကဘယ်သူတွေလဲအဲကို့တကယ် supporting ကိုဘာဖြစ်လို့ပေးတာလဲဆိုရည်ရွယ်ချက်ကို့မှာရှိပေးတာမလို့ဟိုဒါကောင်းတဲ့လူပဲလို့ထင်ပါတယ်ဟုတ်ကဲ့ကို့အမီးကကျေးဇူးတင်တယ်ကျေးဇူးတင်ပေးရပေါ့ဒီကတော့ကျေးဇူးရှိတဲ့လူတွေကိုကျေးဇူးဆက်တာတတ်တတ်ကြီးပေးနေသူတို့ယူကြမှာမဟုတ်ဘူးလေအပျော်လေးဆိုတော့ယူသွားတဲ့သဘောပါဟုတ်ကဲ့ပါအဲ့တော့ပတ်သူလေးဖွက်ထားလေးတွေရောမတည်ဟာလေးပြောလို့ပါသူတို့ຫມွေကြတာလေးတွေ့တယ်ပေါ့အရင်မွေတော့မတိုင်လုံးရှုပ်ပွားနေရမယ်နောက်ဆုံးအဲ့5000လေးကျန်တာကိုမရမကကိုရှာပြီးအိတ်မပြောတဲ့လူတွေရရှိကြတယ်အိတ်မပြောအဲ့ဒါနောက်ဆုံးဖွက်တဲ့လူကကိုကဒီအောင်ပါလဲဆိုလန်ပြီးတော့ပေးလိုက်ပါရာကဲပါဘောဟိုကိစိတ်ကပြောနေတာအမောင်ကြီးကတော့ဒီမှာပြရာလေးနဲ့ဒါလေးနဲ့ဆိုတိုတဲကြတော့ဘလောက်မှလေးဖြစ်သွားတယ်ကိုအလူကိုရတဲ့အမှုပညာကြီးတွေကဖယ်လေးရှိတာဒီလိုမျိုးလေးပြောလို့ရှိပါအမှုပညာကြီးတွေရဆိုလို့ရှိရင်တော့အဲဘလောက်လဲတော့မသိတော့โอเคပြန်မတွက်ထက်တော့အလူအလူလေးလုပ်မယ်ဆိုရင်လေကိဆိုလည်းအရင်အလူလေးလုပ်တယ်ဒါပေမဲ့တင်ချင်မှလည်းတင်တဲ့ခိုက်တည်းလေးရှိတယ်ဆိုတော့เนาะအဲ့တော့ကိုအတွက်အမှုပညာဝင်ကြီးနဲ့ဒီလိုမျိုးအလူလေးစားတော့ဘယ်နဲ့စိတ်လောက်ထားတာအလူလေးရှိတယ်ခင်။ကဲအဲ့လိုတော့မလောက်ထားတော့ချိုးကြဘလို့လူမဲ့ပဲညာလူမဲ့တော့မလောက်တော့ခေးစိတ်ထဲမှာအရင်စိတ်ထဲမှာပြက်နေအောင်လူလိုက်တယ်။ညာသားမင်းခေးလာစင်အလူလေးလည်းရှိတယ်။ဒါကတော့မပြောတာပဲရှိရပါတော့။နောက်ပြီးခေးအမီမဖော်ရတာကြိုက်တယ်။အမီဖော်လိုက်ရင်တိတ်မလူချင်တော့ဘောနော်။အဲကိုစိတ်ထဲမှာပေါ့ကိုကိုတိသွားပြီးမှကိုကအထင်ကြီးခံလို့လောက်တာလား။တချို့ဟာတွေကြခေးတင်ပေးတယ်ဆိုတာလေလူတွေကဟိုလူဆိုတာအမျိုးမျိုးရှိရပေါ့နော်အဲအလုံးတွေလုံးနေပြီလူကြမလူလားဆိုအဲ့လိုလူတွေအတွက်တင်းစံအော်အေးလောက်တယ်ဟဲ့အဲသူတို့နဲ့သူတို့စိတ်နဲ့ဒန်းလူချင်းနေပြတယ်လောက်တယ်တချို့လူတွေကြောက်လဲတတ်တတ်တီးပြီးသားလူတွေရှိရတော့မပြောလဲနေလို့ရတယ်အေးစေးနေလို့ရတဲ့လူတွေတက်ကတတ်တတ်ပေါ့နော်နောက်တစ်ခုကတင်ပေးတယ်ဆိုတာလည်းတချို့အဲတာတို့ခေါ်နိုင်အောင်တချို့ကအိုက်တော့အိုက်တော့ဆိုအားကြတာအတူယူတာရှိရဲ့အဲ့လိုမျိုးထပ်တူလိုက်ပြီးတော့လုံနိုင်အောင်လို့အခေကတင်ပြီးတာမျိုးပဲရှိရဲ့တတ်တတ်ကြီးကြွားခြင်းလုံးကတော့ဓာလူပါတယ်ဟဲ့ဆိုလောက်တာမျိုးရှိအဲ့လိုသာပြောရခြင်းဆိုရင်ခေလူတာအများကြီးပဲလေနော်ဟိုအသက်40 45လောက်ကျရင်တီတီတူတူမှတင်ရင်ယူမယ်လို့စဉ်းစားတာว้าวมิมิจังเลยจะเจอเลยอ่ะมิมิบ่โหตะกั๊กก็တော့ဘူလို့တိ surprise เลยတော့ဘာလဲဘာလဲဆိုတော့ဟာမမကိုကြတော့ဟိုကမွေးနေ့တော့350လူပြည့်တယ်အဲကတော့ပြည့်တယ်ပေါ့နော်အဲ့ဒါကြတော့သူလည်းလိုအပ်နေလို့ပြီးတော့ဒီလိုကြက်တဲ့ကာလဆိုသူကသူ့မောင်နှမရိဒါသမီးအကုန်ကြည့်ခြင်းလေဒါသူ့ရဲ့ပင်ကိုစိတ်ရင်းပေါ့နော်ခင်းလဲအဲ့ဒါပါတယ်ဘေးနားမှာရှင်ရှိရလို့ကြည့်ခြင်းလေအဲ့ခါကြတော့အဲလူချင်တာလူပြီးတော့အာရွာမှာဆိုရင်အလူတန်းပေါ်တယ်လေအလူတွေဖုံးကြီးမွေးနေခဏနေကြအကြောင်းဆောက်ပြန်အဲလူချင်တယ်လေသူကအဲ့တော့ခေကအာလူချင်တာလူအောင်သုံးချင်တာသုံးအောင်ကုညီချင်တာကုညီအောင်ဆိုပြီးတော့တင်50ကျော်ပြည့်တယ်ခေကဒီနှစ်မွေးနေမှာမဟုတ်နှစ်တိုင်းနှစ်တိုင်းမှာခေအမြဲတကူမဟုတ်တကူလုပ်တယ်အာအမှတ်တရလေးဖြစ်သွားအောင်ပေါ့နော် surprise သွားလုပ်တာရှိရလက်ကောက်ရှိရစွဲကြိုးရှိရစိတ်နှကတ်ရှိရခေအကုန်တကူလုံးအပြည့်အစုံခေစင်ထားပြီးသားအဲဒီတစ်ခေါက်ကျတော့ဝေးလဲဝေးနေတော့ခါကျအမှန်တော့ကဒီတစ်ခေါက်တော့အိမ်လေးပြီးအောင်အိမ်ကမပြီးသေးဘူးပြင်ပြီးတော့ပြမယ်ဆိုပြီးတော့ surprise လေးပေါ့နော်အဲပြင်ပြီးသွားတဲ့အချိန်မှမဟိုဘက်အိမ်လေးကိုပြမယ်ဆိုတော့လှုပ်ထားတဲ့အချိန်မှဒါရီဖြစ်သွားတော့ခေးလည်းအကုန်နားလိုက်ရတယ်အိမ်ကလည်းမပြီးမပြောက်လေးဖြစ်သွားတော့နောက်ဆုံးကျအသိ50ပဲကြောက်လိုက်ရတော့ဟုတ်တယ်ပါအေးအိမ်တောင်းလို့တဲ့လို့ပါမိမိကို surprise လုပ်ဖို့ဟုတ်အဲမိမိရောခေရောနေမှုပေါ့နော်အကုန်လုံးပြင်ပြီးတိရောတိရောဝယ်ထားရတော့တိရဒါပေမဲ့ပြင်ပြီးသွားတဲ့အချိန်ကျတော့အဲ surprise မမအတွက်ခန်းလေးအဲ့လိုလေးပေါ့နော်အဲ့လေးလုပ်ပေးဖို့ရှိရဒါပေမဲ့
အဲဒီဟာဖြစ်သွားတော့ covid ဖြစ်သွားတော့နည်းနည်းနားလိုက်အကုန်လုံးနားလိုက်ရပါတော့ရန်ကုန်မှာပဲပေါ့ရန်ကုန်မှာပဲခင်ကဘာကြီးပြရအလန့်ပါပါဟုတ်ကဲ့အဲ့တော့မမတို့အဓိကအိမ်လေးကိုလာလောက်တာဒါတော့ဒီမှာနေစီခြင်းနဲ့စိတ်ကြောက်တယ်လေပို့ပြီးတော့အာဒီမှာနေစီခြင်းနဲ့ဒါပေမဲ့နေမှာမဟုတ်ဘူးသိတယ်အဲ့တော့ဟိုရွာအိမ်ကိုပဲပြန်ဆောက်ပေးရမလားတော့ပြီးတော့အမလည်းနေမှလည်းမဟုတ်ဘူးဘယ်လိုလဲဆိုတော့မမအသက်ကြီးရည်ခေးနဲ့မမသွေးရပါတော့ခေးက तू ကအလုံးလုံးချင်တာအလုံးအရန်လုံးချင်တာဆိုတော့အမေရဲ့အလုံးလုံးနေရကြိုက်တယ်သူ့ကိုယ်သူအသက်ကြီးရလို့မြင်တယ်သူ့ကိုယ်သူကမှ40 45ရက်အမက50အဲ့လိုမျိုးလူဆိုတော့လေအဲခေးလည်းကြိုက်ပါတယ်အဲ့လိုဖြတ်လက်နေရအဖွားတို့ဆိုရင်80ကျော်90ကျော်အဲ့လိုပဲအလုံးတီးလုံးနေအောင်မယ်ဒီတိုင်းပဲဟုတ်အမမကဘာပြောလဲပဲဟိုဘယ်လဲကိုသမီးလေးရဲ့นี่เลยค่ะนี่เนี่ยพี่บิ๋วบ้าบิ๋วอยู่จริงอยู่ไม่อยู่จริงชื่ออ่ะบ่เนาะหลูจี้สอแล้วตรุตบอจ้าเนี่ยหลูรู้เอลอคีเนี่ยไลฟ์ผ่านมาทีเนี่ยหลูรู้อะမျိုးนี่บ่เนาะกูไม่ซ้วนน่ะกูมีบ่ซ้วนเอาลงไปอ่ะเอลอမျိုးนี่ก็ชื่อแหละだใบแม้ไม่อยู่มะล่ะไม่อยู่แล้วใจเลยตัวนอกซ้องคีอ่ะอยู่ยินแล้วคีอ่ะไอ้งูแกมาทําแม้หลูမျိုးမယူဆိုလည်းရတယ်အသက်ကြီးလာလို့မမမေတ္တာရှင်ဝတ်တာပဲဖြစ်ဖြစ်အသက်ကြီးလာလို့မမမေတ္တာရှင်ဝတ်တာပဲဖြစ်ဖြစ်အဲဒါမှမဟုတ်ရင်ရိတ်တာမှာသွားနေရပဲဖြစ်ဆိုခင်ရအကြောင်းကြောင်းလေးစောက်ပြီးတော့အတူတူနေမှာအဲ့လိုပြောထားပေးတာအစောကလေးကလေအဲ့တော့အဲ့လောက်ဒီအမေချစ်တဲ့လူပေါ့ဟုတ်အမေကယူပိုင်းယူမယ်ကိုလည်းကိုယူနေယူမယ်အဲ့လိုမသိသေးဘူးဒါတော့မိမိယူပိုင်းတဲ့လူနဲ့ကိုချစ်တဲ့လူနဲ့တစ်ထက်တည်းကြတော့ကောင်းတော့ပေါ့နော်ဟုတ်ပြီဘယ်ဆက်တည်သူကြည်ရလေးတတိထားမိတယ်အဓိကကတော့နည်းနည်းယူသားတာနောက်ပြီးတော့ယောက်ျားလေးဆိုပြီးတော့အဲ့လိုညီမချက်ရှိတာမျိုးမခုမကပ်ပဲအလုံးလုံးတက်တာမျိုးနောက်လူတွေအကုန်လုံးကိုကြည်ပေးတက်တာမျိုးပေါ့နော်ကြည်ပေးတက်တယ်ဆိုတော့လူအရေးချေအဲကြည်ပေးတက်တဲ့လူမျိုးပေါ့အဓိကတော့စင်စီပြီးမြင်ရနေချင်တာပေါ့အားလုံးကလည်းပါပဲဟုတ်ဟုတ်ဟုတ်ကဲ့မေမေဆန္ဒလို့ဒီခေဆန္ဒကြတော့ဘယ်လိုမျိုးလေးရှိလဲခေဆန္ဒကကြတော့ဘယ်လိုပြောရမလဲအချစ်ဆိုတာတော့ထူးဆန်းနေလေနော်ကိုကချစ်ပင်မဲ့ तू ကချစ်ချင်မှချစ်တာ तू ကချစ်ပင်မဲ့လည်းကိုကချစ်ချင်မှချစ်တာနှစ်ယောက်လုံးချစ်ပင်မဲ့လည်းအုံနောက် level ချင်းဟိုသွားနေတဲ့လူဝေးချင်းနောက်ရီမန်းချက်ပန်းနိုင်ရင်တူချင်မှတူတာအဲ့ဒါတွေအားလုံးစုံတော့မှဖူးစာဆိုတာပါလာပြီးတော့ညာကြတာဆိုတော့လေအဲတက်အကြီးမပြောနိုင်ဘူးတချို့လဲချစ်ကြတယ်ချစ်ရတဲ့လမ်းခွဲတချို့လဲမချစ်ဘဲနဲ့အဲဂုံဒရက်တွေတူလို့ရီမန်းချက်တွေတူလို့တွဲကြတယ်ပြီးရင်ကွဲတယ်နောက်ဆုံးအချိန်တန်ကွဲတာအဲ့ဒါကြီးမကြိုက်တာသိလားအဲ့တော့ကိုလဲလွတ်လပ်လပ်လပ်ပေါ့ပေါ့ပါပြပြရှင်နေတယ်အာယုံတော့မကန်ဘူးသူများကလည်းသွားပြီးတော့အာယုံမနောက်တော့ဘူးအဲ့ဒီတိုင်းပဲနေလာတာတော့ငနေကြတယ်ကျိုးကြီးမဲ့လက္ခဏာဟုတ်တယ်အဲယူရင်းမှာလက္ခဏာလားဆိုတော့ဟုတ်ကောင်းဟုတ်မှာပေါ့တော့ကြီးကလည်းနည်းနည်းများတာဟုတ်ကဲ့အဲဘေးရည်လည်းများပါတယ်ဆိုတော့နော်ဒီကအဆုံးသက်ကလေးနေနဲ့ခုနလည်းခေပြောပါလေးရှိတယ်ငငယ်တော့ဆိုလို့ရှိရင်ဒီလိုမျိုးခိုက်တယ်လေးရှိတယ်ဆိုတော့ဒါမျိုးလေးတွေမဖြစ်အောင်ဒီနေရာလေးကိုဒီကနေအကြံဉာဏ်ပေးချင်တာလေးတခွန်းလာမယ်အတူတူချစ်တဲ့ပြည်သူတွေအားလုံးအတွက်ကိုနောက်ထပ်လူပညာလောက်ရှာမှုလေးဒါလေးတွေလေးနဲ့နှုတ်ဆက်ကြောစင်ပြီးရှုံးနေတယ်ဟုတ်ကဲ့ပါအခုလိုမြန်မာ celebrity ကလာပြီးတော့မင်းမြန်ပေးတဲ့အတွက်လေးကျေးဇူးတင်ပါတယ်မြန်မာ celebrity ကိုကြည့်နေတဲ့ပရိသတ်ကြီးရောခေရဲ့ခေကိုချစ်လို့ကြည့်နေကြတဲ့ပရိသတ်ကြီးအားလုံးရောဒီကာလတွေမှာကျန်းမာချမ်းသာပါစေလို့အရင်ဆုံးဆုတောင်းပေးချင်ပါတယ်နောက်ပြီးတော့ခေခံစားခဲ့ရတဲ့ပတ်သက်ပြီးတဲ့အခါကျတော့ငငယ်တော့ကဖြစ်ခဲ့တဲ့အရာတွေကကျတော့အဲတိတ်တော့မကောင်းခဲ့ဘူးပေါ့နော်ခေးအတွက်တော့ဒါမဲ့လဲဒါငယ်လို့ဖြစ်တယ်လို့ပဲပြောပြောဘလို့အကြောင်းဖြစ်တယ်လို့ပဲပြောပြောကိုနဲ့မတွင်ကိုရန်သူလို့မတတ်မှတ်ကြပါနဲ့လို့ပဲပြောချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်